အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်ဆရာဆွေမြင့်တနုပြုရေးသားထားတဲ့ရင်ရစာတုတ်ပေပါဝင်သောကြွက်ကိုင်းထောက်ခြင်းဆိုတဲ့ကတွန်းဇလန်းတို့လေးအပါအဝင်လက်ရွေးစင်ဇလန်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တုတ်ပေနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာနေစာတူဝလုပ်ငန်းစဉ်အတိုင်းအမေပြဖို့အတွက်ရိုမာတော်ကြီးအတွင်းကိုဝင်ရောက်ခဲ့ပါတော့တယ်ရင်ရစာတုတ်ပေလာပြီးဟင်ဆက်သားစားခြင်းလွယ်ပါတယ်ဟောရီကဆက်သားလာပါအောင်ပြုတ်ဒါပဲပေါ့ဒါဆိုဆက်ကလွယ်တခြားကောင်တွေလည်းမပြတ်တော့ဘူးပြစ်လဲရမှာမှမဟုတ်တာဆက်မတွေ့လို့မပြင်ရင်လွယ်တယ်အပြောမခံရတော့ဘူးပေါ့ထို့စဉ်ဟာတဘောဘောနဲ့ဘာတန်ကြီးလဲပြုတ်ဤကွာကြောက်စရာအတန်ကြီးဟိုပင်လေခွေဆက်ပွဲကစကတ်ဒုံးကြီးတန်လားဒုံးကြီးရအများကြီးပဲညောင်ရီအိုးလှုပ်ပြီးတော့ရောင်းရမယ်ဟဲညောင်ရီအိုးပြုတ်ကြတာခေါင်းပေါက်ပြီဟောကြည့်စမ်းသူစားစွာပင်တိရစ္ဆာန်များကကျွန်ုပ်တို့ရှိရာကိုပြေးလာနေတယ်။အကောင်ပလောင်မျိုးစုံပြီးအဲ့ဒီတိရစ္ဆာန်တွေကရခင်ကကျွန်ုပ်ရှိရာကိုယခုလိုရင်ဆိုင်ပြေးလာဖို့နေနေတတားကျွန်ုပ်ခြေတန်ကြရင်ပင်ကြောက်ဖျားဖျားကြတယ်။တွပေခြေတန်ကြားကလေးကဖျားနေတာအခုဆိုရင်တလားရှိပြီတော့တာတိရစ္ဆာန်များကကျွန်ုပ်ကိုကြော်ဖြတ်ပြီးတော့ဆက်ပြေးသွားကြပါတော့တယ်။တော်မီများလောင်နေသလားဟဲ့ညှို့နှံလည်းမရဘူး။လောင်ကျွမ်းတဲ့အရေးလက္ခဏာလည်းမတွေ့ရထူးဆန်းပေစားကျွန်ုပ်ရှိရနဲ့ကျွန်ုပ်ဘက်ပြေးလာရဲကြတာကကျွန်ုပ်သိခါကြလာတယ်ဒီနှလုံးပြူးကြီးဘာလို့ရမလဲပဲလော်နဲ့လဲစားတာပေါ်စရာတော့တွေ့ပြီနှလုံးပြူးတော့ပဲလော်တစ်စဲသားပဲတန်တယ်ခေါင်းပုံဖြတ်ပါပြီကလားနေရပဲလော်ဘန်းပြပြီနောက်မှာတိုက်နဲ့ကားနဲ့များလားတိရစ္ဆာန်တွေနောက်မှာကျွန်ုပ်ထက်ကြောက်စရာကောင်းတဲ့ဥပဒိရုံများကပ်ပါလာလေသလားဇာတော့ထက်ရုပ်ဆိုးတဲ့လူတော်ရှိတော်မယ်မထင်ပါဘူးဗျာထို့စဉ်မျိုးကိုအားနဲ့မှန်နဲ့နင်းချေလိုက်တဲ့အတန်ကြီးကိုကျဲလောင်စွာကြားလိုက်ရပါတယ်။ဟိုက်ဘာတန်ကြီးလဲဆိုတော့အတန်ကြီးကတစားတက်တစားကျဲလောင်စွာနီးကပ်လာကြရာကျွန်ုပ်တို့မှာကြက်သိန်းတစ်ဖြန်ဖြန်ထမတက်ကြောက်ရွံ့လာမိပါတော့တယ်။ဆက်ဆက်ဆက်တော့ပြေးရအောင်ဗျာ။ဘာကောင်ကြီးလာနေလဲမသိဘူး။ကျွန်ုပ်လည်းပြေးကျင်တယ်။ဒါပေမဲ့ဆရာဆိုတာကဟန်ကိုဖို့ရှိသေးတယ်။စောင့်ကြည့်ကျင်သေးရဲ့ကွာ။ဒုက္ခပဲ။မကြောက်ချင်အောင်စောင့်နေပြန်ပြီ။ကျွန်ုပ်ကတောအုပ်စီကိုမမိတ်မတုံကြည့်နေမိတယ်။တောက်ထဲမှာဗျံကနေထွက်လာတာကအသွင်တန်ထုခဲ့လာတဲ့တရဝါကြီးကျွန်ုပ်နှလုံးပြုတ်နဲ့ပြစ်ချေရာမြေမူတောင်ကိုစည်းစိမ့်နဲ့ပြက်တယ်လို့ပဲကျွန်ုပ်လည်းအာမတန်လို့မန်းလျှော့ရပါပြီဟိုက်စစောကနောက်မှာအခုရှေ့ဆုံးကပါလားနောက်ကြချက်တော့တက်စာဖောက်ပြီးဟဲ့စောက်ပါအောင်ဆရာတို့ရဲ့မြ мян ပြေးဟာဟိုက်ရှေ့မှာကြောက်ကြီးပြင်းနှုံနေလာတဲ့တလိမ့်ဆန်များကထိုအကောင်ကြီးခြေပေါ်အောက်မှာစီစီညံ့ညံ့ကြေးကြရပြီတလိမ့်ဆန်တွေကကျောင်းကြီးကိုကြောက်လန့်တကြားခုန်ကူးကြရာများစွာပင်တည်ကြည်ကြတယ်။ကျွန်ုပ်တို့သာကျွန်တော်ရာအဲ့ဒီအကောင်ကြီးကိုရင်ဆိုင်ရတော့တယ်။ဘိုက်ကလေးကစောက်တရာမရခုန်ကူးချေရာတဖက်ကိုမရောက်ဖ ೇನೆ ကျောက်ထဲကိုပြုတ်ကျသွားပါတယ်။ဘိုက်ကလေးကျွန်ုပ်လဲနာကြီးစွာဖြင့်တချီဝဲပြစ်လိုက်တဲ့အခါမှာတော့မျက်လုံးကိုထိမှန်သွားတယ်။အကောင်ကြီးကဒေါသတကြီးနဲ့နင်းချေတော့ရာကျွန်ုပ်လဲတိုင်းကွက်နဲ့ရှောင်ပြီးမဲ့တချီမှာတော့ချော်လဲရာအာကျွန်တော်ငေါကနေထထိုင်လိုက်တယ်။တကူလုံးလဲချွေးစေးများဖြစ်စေးထန်နေတယ်။ဘိုက်ကလေးကလည်းအလန့်တကြားနဲ့ဆက်တော့ဘာဖြစ်လို့လဲ။ရော့ရေးတောင်းလိုက်။ကြောင်ကတန်းရောင်နေတယ်။အမေမရငွေမဝင်အိတ်မပြောရတဲ့ကြားတယ်။ဆက်တော့ဖိုးပိန်ပါလားဘာကိစ္စလဲဟဲ့။ဒေါ်ရွှေရင်မူးလဲလို့ပြုတ်အကြည့်ပါအောင်။ဟာငါကဘိန်းတော့ဆရာမှမဟုတ်တာပဲ။သိပါရဲ့ဗျာ။ဘိန်းတော့ဆရာဥဉာချံကုန်းမောင်ရွာဆေးသွားကုနေလို့ပါ။ကိုဘိုက်ကလေးကတိုင်းရင်စေးနည်းနည်းနားလည်လို့လိုက်ကြည့်ပေးပါအောင်။ဘိုက်ကလေးကတိုင်းရင်စေးဝါသနာပါတဲ့အလျောက်လီလာထားရအစင်တက်လာတယ်။ဒေါ်ရွှေရင်ကယောဂထွေးထွေးထူးထူးမရှိဘူး။ခေါင်းမထူနိုင်အောင်မူးနေချင်တာဖြစ်တယ်။ဘိုက်ကလေးကတမားတော်ကြီးဂိုက်ဖမ်းနေပြီ။ဝါရော့တက်လွန်ခဲနေတာကိုပုံမူးလာပြီ။သူ့ရဲ့ဆေးဘူးတိုလီမုတ်စာများပြည့်ဟဲ့ရန်ထုံနေချေရာကျွန်တော်မှဒေါ်ရွှေရင်ယောက်ျားတကြီးပါစီနှလုံးပြို့တာမျက်စောင်းထိုးကြည့်ပြီးလန့်နေရတယ်။ဖယားဖယားဘိုက်ကလေးကသူ့ဖော်ဆက်ထားတဲ့စေလုံးတွေကိုထုတ်လိုက်တယ်။ဒီစေလုံးတွေကိုရှာမသိအာမသိတစ်ကြိမ်သုံးလုံးစီမျိုး။ဟင်ဘိုက်ကလေးမင်းစေလုံးကဘလို့အစွမ်းပြမလဲ။ထမင်းလုံးဝမစားစရာဘူးဗျာ။ထကန်ထည့်လိုက်ရ။ဒီလောက်ဟာကြီးတွေဝင်ရင်နေမေဘိုက်ကစားပါတော့မလား။ခွေးကောင်ရဲ့။ဂိုင်ဒီလို့ဆိုရင်ဒီတက်လုံးကိုရစ်ဆိုင်ခဲ့မယ်။ဒီလုံးဆိုင်ရင်ကိုကောင်းတိုက်ပါ။တကြီးပါစီကမျက်တောင်နေစားပြုနေပြီ။ဒါဆိုရင်ဘာထူးချမလဲ။စီးသွားမယ့်အာနိသင်ရှိရှိဒီစီပိုင်းပြက်ကောင်တိုက်လို့မှစီးမသွားရင်နင့်အမလင်ကိုသွားတိုက်ကျွန်ုပ်နဲ့ဘိုက်ကလေးလည်းတကြီးအိမ်မှာဆင်းပြေးရပါတော့တယ်ကြာကြာနေနှလုံးပြူစာမိတော့မယ်ဟဲ့မှားပါတယ်ဘိုက်ကလေးရေမှားပါတယ်
ကျွန်ုပ်နဲ့ဘိုက်ကလေးလဲယူမတော်ကြီးအတွင်ကိုဝင်ရောက်ခဲ့ရပါတော့တယ်။အိမ်မထဲမှာထူးဆန်းတဲ့အကောင်ကြီးလိုက်လို့တလေးဆန်နေပြင်းလိုက်တာကျွန်ုပ်နဲ့တွေ့မှာပဲစီဝင်ချုပ်တော်တယ်။စီဝင်ချုပ်တာဆက်ရတော့လား။အတန်းကြာတော့ခလန်လန်တောင်ဆောင်ပေါ်မှာမြောက်တော်ကိုတွေ့လိုက်ရှာတယ်။ဟောဟိုမှာမြောက်အောင်တကောင်မိတကောင်တောင်းကိုတဆင်ချင်းခုံချလာတော့တွေ့ရတယ်။ကျွန်ုပ်တို့ကကြည်ကောင
高面里边空架拉拉大姐，交通部级架拉喂，哎呦，哎呦，哎的你阿妈唐朝生态面过密码喂挂，高马里是亚多耶，那高木树嘞，老马喂下第二哩，第六呢，咱老多嘞，喵喵阿嘞嘛，唐朝生态来的，人哩上哩喵对要拿不要，唐朝得啥空身拉家哩，咱老多个慢慢么动作喵喵喵片，喵喵唐朝事业哩阿个小看哩哟。咱老多行动哪位？特别几个苗区家乡三五变差位了，好空位。特别们苗队个班人哪里？这瞬间空身哪位？唐朝尼阿小马空着大把罗哩，今年干么搞嘛啦？苗队也对伢叫他们里里边喏，好得白个哩，没么没啦。石头这卡表乌拉哩好瓜，十八年里里的都了，苗东刚刚抢进里的，路里边多少苗队个得来呢？在哪位？苗那刚过那边住起。那个刚刚就是六十八年的本身，老比了少家了不？刘瑞对比了王一潘呢，没讲有毛了，好歹晓得，这多年刚的这类生意呢，大不管，一度面一度点说了不？一度面一度点，还好比晓得好比。白格里个冷家奥来比了，冷十六脱大嘞，真老来不地旁的来开牙嘞，从头来当个班变得来，熟人生来呢，一度面毛呢这边，白格里个平时多呢的嘞，没娘有酒味。特别从你的故事一样买下的，比如米几个都傻逼，米几个都有把道理。下回石头变家说，派克利亚，我来身边吧。巴德伯嘞，身边你家买的石头耶，来打来几把。下个变好多派克利亚，因我们变不，第几把是因我记得把道理，第几把是谁对比表，哪边没啦？嘿，特别，他妈我没嘛木然没得打来家嘞，把那老石变哪嘞？我自己真他妈心里把哪嘞变？提他表示也没，没表现明知道就爱有也没啦。把事在那边说别说，这也有罢了。这侬干什么呢呀嘞？还刚拍个嘞，好嘛嘞喽喏，别帮妈你有没？谁讲什么三多耶？上节目一片是什么？多少人家不来嘞？拍个嘞个多人嘛，社会都有哪里？三年面个出场比了被谁不把你偷把嘞？多少人个收钱嘞？这啥那啥东啥？多少人也啷个不怕你的面那个？那边问路，只能问把哪娃的？哈，阿姑妈会讲的嘛？只能多少人是要拍起来的？第几把时间不是行的？比嘛有酒啥？古拍起来，叔叔阿表妈说嘛，先困了八点咯。这老多家阿姑妈问，这老家人个老家最美的阿婆，我不得要怕你把哪里？到来那边是要拍起来，身上穿八皮的，是要拍起来，提醒你不露牙的嘞，拍起来个细细大你的。这对你唐丹的帮助没？咱老这边路没表扬，帮助俺老一片。咱老家问别人，俺那不平。第六呢，咱老多来把事别来得，来上头几个小别人，一天给家八老人。来上伢来没得面面那个模样的路，嘿，白克里得好罢了。你还没来么？你那谁顾啥？第六多来，这得得谁罢了？俺没买面那个。一路路是也吃吗？咱老对象呢，张伢个白克里个地图没伢嘞？白克里。没生你个不露牙嘞哈，第六下多呀，下多没你了吧？龙哥的等你老家没别穿东，等你嘛，只能呢白克里嘞，没别穿衣，苗多过对呀，苗对个跟他们人骗你家娃嘞，得家鸡巴嘛，阿雷嘛苗的高，本来克里，白你的苗对个收年你娃嘞，阿雷嘛苗对个母为你帮伢嘞，跟他家嘛苗的高哈，苗的嘛穿拉皮罗，只能多呢，没来没干嘛，对面堵你嘞。对面羊肉土气个母女的苗爷，那瓦古对比巴嘞，阿丹家手下比罗苗家的一点他拉嘞，可那家嘛苗老苗呢么长，跟面叫他罗嘞，啥着蛮米啦，咦蛮米嘞，阿里西米古真好蛮差比阿东家来打比，南面这边西北文里些多耶，咦哈，闽西个阿国对大陆汉家嘞嘿，啥着表的路雷山里个，卢西亚呢阿对面在丁家啦。咱老路路里个嘞，雷山里谁个呢？都免得等亚人没事嘞。好吧，好吧，
Hey, Baikali, Dapie, Ne La Uziaka, Miao Lani Bono, Shu Mamami. A town thing, Bome Bobia. Chenon Yanzone Petta Dalu with Dibasi. Hi, the Jibasi Dibavi. The Maroji Baikali Sayaka, Miao Lani Debu, Dini Gamagamala. Chenobawa, the Shama, Layo in a long yipi. Ja, sing, jet, doorwa. Sari, dietalis and Miao, and now you take Kai Almin Kiraka, the Bilon at Dibi. Lula Adinya Major Warri Delisan Mia Muba Lu Sagago Abimasuwaneo Lulu Jale Puerai Joga Dida Nizingrega Ujiga Lawi Pinya Timbigiramu Siganeso in Tupido Letta Kerajibe Lubioji Sotamasu in Nizenga Tano Letta Lu Tuye Dwa Lijang Diti Piokayabure Ha Pipi no no Nari Nari Sueramasoya Diba Sojia The Jibazi so in letter kaka, Tanago Jamaya, Tanoma say so lalo, do ye, booty jigo, to quay piakebure. The Jibazi ga bama piamabio babu. The Jira piambiovenega mobuga, pebiomale, to me barriga, basio chitalon pet down mabi, sure big it out, a jamati kame. Moso shadayang in nakao, Shakulo shini jinga, Tano lacha piajao, shadayang kayame. Kaliga nakang piani, nakang bong lene sese be tila. สิจาสิจาซวยหนีบิดีโลจองนายหยวนในหยวนนี้ชอบจะตามมากะตะบีลองเวฮู้จอดอใจซะมาปอนายงานจองจองว่าไล่เฉมิเมเลยนี่ปะปะปะลุบไปยามเลยตั๋วเทนตั๋วควยจิชะกุเลอะเซมะตินโนชะกุตะโลต้ากอมะยารากูอะเพชาใจมองนิยอเรไปกะลีกะดีอะเยกูเมียนโลเทมมาเรเบซีตุ๊กจิเตมิเลมะติวจะนุตะหยอกตา Narokago Mashumala Kane Javatori. Chanoka, Stereo Suro Lokayari Tene. Chanoka, Pianlema Piovambu Ema Piojemo, hey, Maga Piomi and Lepama Solo Guano, huh? Ama Ama, Chukumia, Lepamali Baline. Bale Sama, Lepatile Sama. Gehe, Bajeo, Bajeo. Amalibia, Bame Piora Matemian Lago. Matemian Bo Jayo Niar Epiago, Majimene Sensai. Copia boma lady on name me, eh? Pikely, Maro, dima manijan ogwa. Eh, papilule sato ye. Papia malegua. Nah, nanga jo piane, matimin jam, yana piani yara. Tiro, demishi any ya, mama. Naya the tea. Piati rugo, piago in chung meligua. Tapia beto malesiato. Yama piremasu in tunes only ome, nangan jave domegua. Pia? Nangan jago a hola sato. Hote qua hote. A good minute and old one, nangan jago trouble, biza ya tavi. Manapia and Lee and Quingo Senjame, Hai Shapa, Tusan Babi Siatoye. Majagi Mabe, Tamari, Lee and Jiha, Mingalaro Lizzi Marquis and Time Piandan Baro Machine. Neta Yata Kugu Tongsang Mao Lashe, Ama, Lee Pian Borang Zite Kamalabala, Tusi Marquis Dwayne Wimsanine, San Luaro Emime, Timale Edelu and Nima, eh? Bazonjan Solo were like that, Tamin Rijibe, hey, away they you. Lugo a chemalula, Lule Rigua. O Jama Zionia Mopushe, Jamaru Lee and Comunica Lujiminogo, Akame, Jumurawashe, Pia, Akame, Tasotayago Nakwasi Bibu, Tana Lim Yatwa, Salabi, Dilo Zorole, Masuvala Seato. Tane, Janoru Huyang in Pema de Jamale Seato. Same Abuane de Bejia, Jano Mesuji, Awin Singabuma Shivari, Dikahuma Aloji Kanji, one lonely de Lujari, Vareguaho, Ingle Kowa, eh, Tibi, Lettering Tashin Sola. Palomiale Seato. Lettering Sora Bulu Purao, Body de Hoanom Duno, Guang Win to Mami Miji Aome. Lin Jiga, Luyago Yao Chevi. Ha, Huma Guangwe. Hi, two bees. Dane Kamiago Loni de Lettering Tanasora, Pari Loyaro. O Dari Loyarapo, ha. Talo Dave, Yamapi Malu de Yarabia, Mohobula. O Luli, Geno Singam Yamapi Malu Yam Sim Ho, Nanganja Darineta Titan Babi. Going you loud there, said Nanji Bala. Tani Maro, Janone, Pikalega, Bibian Shiane, Mure Tolle Jari, said O, through Zakale, Janoru, Piota Damo, Piabamala. Pikaline, Minciago, Tinte Yago. Broken Ingle Dom, Minciale Yavari, Shinlisia, Homale Lobasia Doye. Gua Minjine, who she alune, Jano, Saka Pio Biame. Hey Lu, ha, Siatogale, Yamalu Colu, Bayamle, or E. Ejembani, Lu, Didicati. Bazagale or Lagale attend like so ya, Nangan Jada Jiga, down need eh? Hi, Naro Dokawe, Baikaligo, a John Londawi,
ngata ta ka le ta lo na lo a thu ba o yan chi lai au me o shu m I I nga u re the ne nau lai au ma be oh my friend me ya na ma be shao ba mhou la yin hi ba ri pyo ni ba le kaisa ma shi u nga tat tha ta lo na lo ne thau me thu lu ya tan ga lu a tha po che do a ni na ma lu re chano tu kwat chi lou bi yo na san ja re me ma ko nga kali sa yang ne tha ka ya min sai so la no မင်းမကငါတော်တော်နှိပ်စက်ပြက်ခဲ့တာကွာကောင်းရဲ့လား Oh very good မဆိုးပါလားမင်းလိုရောက်ဖာမျိုးကဒီကဘာမှာရှာဖို့တွေးတော်မှာမဟုတ်တော့ပါကွာတကယ်ပါတိုင်းကျူးတိုင်းကျူးကျွန်ုပ်လည်းကြကြနေရင်ဒီထက်ကြောက်ကြတော့မှာကိုတွေးပြီးတော့ပြန်လစ်ခဲ့ရတယ်အနည်းမှလူတွေကဘာကြောင့်ရေးလဲမသိဘူးတဝါဝါနဲ့ပွဲကြကြနေခဲ့ပါတယ်ဘိုက်ကလေးကအထင်ကြီးစွာနဲ့စက်တို့ပြောလိုက်တာဟိုလူတွေအရန်သဘောကြကြနေခဲ့တာဗျစက်တို့တိတ်တော်တယ်ဗျအသေးပွဲပါကွာတနေ့ကျွန်တော်ကိုကိုအောင်ဝင်းကသတင်းကောင်းပါတယ်ခင်ဗျားတို့ရောက်တော့ပွဲကြီးပွဲကောင်းနေတိုးပြီးဘာများတော့နိုင်ငံပေါင်းစုံမှာရှင်ပြိုင်ပွဲကြီးမှုကြက်ပြန်မကြစေကားလာပါတယ်ကျွန်တော်နဲ့ဘိုက်ကလေးလည်းအောင်ဝင်းရဲ့လက်မှတ်ဖန်တီးပေးမှုနဲ့ရှေ့တန်းမှာနေရာရခဲ့ပါတယ်ကိုစီတက်ထားတဲ့ပညာစွမ်းဖြင့်တယောက်နဲ့တယောက်ထိုးကြကြိတ်ကြကန့်ကြောက်ကြကြိုက်ကြကုတ်ကြသပင်ဆွဲကြဂလိထိုးကြနဲ့နှီးမျိုးစုံနေကြရဟေးဟေးအဲ့ဒါလိုကြိုက်တာဥပဒေနဲ့မညီဘူးအာအခြေတော့ပြက်ပါပြီတန်လူကြီးမှာဘလို့အမှတ်ပေးရမလဲမသိဘူးဖြစ်ရတယ်။ဒါခွေးတိုင်းပြကြိုင်နေပါတဲ့ခမရောက်ကြိုက်ပြရမလား။အာဟုတ်ပါပြီ။ဒီလိုနဲ့နောက်ဆုံးမှာစကားတင်းဖြစ်ဘရူလီတယောက်သာကျန်တော့တယ်။ပြိုင်ပွဲကြီးမှာနိုင်ငံတိုင်းတက်ကြွစွာပါဝင်ခဲ့တယ်။တီလုံးတွေကလည်းစိတ်အားတက်ကြပွေရပဲ။ရှင်ပြိုင်မဲ့သူမရှိရင်အောင်စုစကူတော့မဲ့ဘရူလီမှာမြူးကြွစွာဟန်ရေးပြနေပါတော့တယ်။ဘရူလီကမခန့်ကျင်မွေဟစ်ကျွေးနေတယ်။ရှင်ဝင်းနဲ့သူမရှိတော့လားကဘာမှာကျွန်တော်အကြီးကျယ်ဆုံးအကြီးကျယ်ဆုံးဟာအဲ့ဒါတိုင်းလူကြီးစူးရှစွာထွက်ပေါ်လာတဲ့မြမလေးကင်းဆိုင်တန်ဝဲဘရိုလီကဘလို့ဟန်ရေးပြမလဲကိုမသိဘဲနဲ့ကြောင်အန်းဖြစ်နေပါတော့တယ်ဘာတီးလုံးကြီးလဲဟာမြမလေးကင်းဆိုင်တန်ကကျွန်တော်သွေးမြကိုစူးကြွလာစေတယ်ကြက်သိန်းဝင်းညများလဲဖြူကနေဖြင်းကနေအခုလိုအခွင့်အရေးမှာမြမသွေးကိုကဘာကတည်အောင်ပြတဲ့နေငါဟာမြမငါကိုယ်ရင်းမှာမြမသွေးမန်သွေးတန်တဲ့အတူချိုးဝိုင်းအတွင်းကိုလှပစွာဂျွန်းပြဲဝင်သွားတဲ့ကျွန်ုပ်ကြောင့်လူအများကအံ့ဩတိတ်ဆိတ်သွားကြတယ်။မြမပြည်သားကဘိုက်ကလေးကကျွန်ုပ်အတွက်အံ့ဩကုန်ယူလျက်ဟေ့မင်းလားကွာတတ်ထက်မင်းတေးပြီဆိုကွာကျွန်ုပ်မေးကိုသူကပမာမခန့်ပုံနဲ့အဲ့နမေကဖက်ပြုတ်စီမောက်ဘူးဘရိုလီလေဘရိုလီဘရိုလီရဲ့ကိုဝါပေါ့ဓာတ်နဲ့ခမရကဘေးကအုတ်ကြားမျက်ပေါင်လေကျွန်ုပ်ကဒင်းရဲ့အမှုရာအပြောဆိုကိုမြင်ပြင်းကန့်လာကြရာကျွန်ုပ်ဟာဘရွန်လီကိုဖျက်ပြုတ်စီဖြစ်အောင်လုပ်ပေးမဲ့မြမပြီကမြန်ရစာတွတ်ပြီးဆိုတာပါပဲသူ့အမှုရာအတိုင်းမခိုးမခံပြန်ချေပါလိုက်တော့ဘရွန်လီမှာစိတ်ဆိုးမှန်ဆုံးနဲ့တိုက်ခိုက်ပါတော့တယ်ကျွန်ုပ်ကဘရွန်လီရဲ့တိုက်ခွက်တွေကိုလှပသေးသက်စွာရှောင်တင်းရင်တချီမှာအငိုင်းမိသွားတယ်ဒါပေမဲ့ဘရွန်လီကအပိုင်းလို့တွတ်ပြီးတော့ဝင်လာတော့ကျွန်ုပ်မှာပက်လက်အနေထားမှာလေတဲခုံထားလိုက်ပြီးဖနှောင်းနဲ့ပေါက်လိုက်ရာဘရိုလီမှာတရည်တရိုင်ဖြစ်သွားပါတော့တယ်။မျိုးပေါ်ပြန်ကြရတဲ့ကုန်းကွက်ကဖြစ်နေတဲ့သူကိုဖျက်လက်သီးနဲ့ပွဲသိမ့်ပေးလိုက်တယ်။ဘရိုလီကကျွန်တော်ရဲ့ခြေကောင်မှာဥဆိုင်ကျသွားရှာပါတော့တယ်။ခမရတနာစရာပွဲရဲ့နိုင်ရှုံးကိုဒိုင်းလူကြီးကဆုံးဖြတ်လိုက်လို့ကျွန်ုပ်ကိုဩဘာပေးတန်ကြီးကရုံးပွင့်မတက်ပင်ညရစာတွတ်ပြီးမြမပြီသားကဩဘာပေးတန်များမှာဘိုက်ကလေးရဲ့ဝမ်းတန်အားရဩဟိတန်ကအကျဉ်လောင်ဆုံးပဲစတော့စတော့လွန်နေစတော့နားလေးကိုဘိုက်ကလေးရဲ့ဆူရှာလာတဲ့အတန်ဝင်လာလို့ကျွန်ုပ်လည်းတတိပြန်ဝင်လာပြီးပတ်ဝန်းကျင်ကိုကြည့်လိုက်ရာမသိမြင်ကပက်လက်ကြီးလဲကျနေအောင်တွေ့ရတယ်။ဟိုင်းမသိမြင်ဘလို့ဖြစ်တာလဲ။ဦးရပါရနဲ့အနားရောက်လာတဲ့ဘိုက်ကလေးကဟာဆရာတွတ်ပဲအိတ်နေရင်ကထပြီးတော့လက်သီးနဲ့ထိုးလိုက်တာလေ။ဟင်ဒါဆိုငါအိမ်မက်မက်ပြီးတော့ရောင်ထိုးမိတာ哦။ဒါဆိုရင်မမမြင်တတိရလိုက်ဘလို့ရှင်းကြမလဲဆရာတော့။ငါလောလောဆယ်တော့အရှင်ရဲဦးဒီတော့မင်းနဲ့ငါကုန်းမောင်ရွာကမုတ်ဆိုးရှားတဲ့အောင်စီမှာမသိမြင်စိတ်ပြေလောက်တဲ့အထိရှောင်ကြစို့ပိုက်ကလေးလှုပ်ပြန်ပြီဒီလိုနဲ့ကျွန်တော်တို့ဆရာတပည့်ကအထုပ်ပိုးများအမြန်ပြင်ဆင်ရဲမသိမြင်တဲ့ဝေးရကိုခီးပြင်းနှင်ကြားရပါတော့တယ်ဒီနေ့ကံမကောင်းပါလားဝါဆိုးဝါကောင်းရေးပေါင်းပေါင်းအချိန်ပင်အရာရီမြည်ကကုံဝန်းကြီးလာတယ်မြို့တလျှောက်ကတဝုံဝုံနဲ့ပြောင်းဆန်လျက်ရှိပါတော့တယ်မိုးတက်လေပြင်းကြားမှာကျွတ်ဆုပ်ဖြစ်နေကြတဲ့ကျွန်တော်မြန်ရစားတပည့်နဲ့တပည့်ကျော်ပိုက်ကလေးတို့ဟာလင်းငယ်တစင်းပြဲကြွက်ကိုင်းထောင်းနေကြတယ်ရှကုလိုမိုးရင်ရာတီကတော်ရင်မှာတားကောင်ရှာဖို့အလွန်ခဲရင်ပါလေ။ဒါကြောင့်သမုတ်တရား1 3ထွန်အတွက်နှလုံးပြုတ်ကိုမသိမြင်ကိုပေးထားခဲ့က
Tigui titane loni jem chapari. Togatobi, Nima Buno, Muma Sabayebo, Segune de, She onago, Kawan Tabi, Lute Satane, Alolo. Shengulo Yamaga, Tone Seming up and Bobeshe. Matemiga, Muima, Tenodo Guine Tengo, Mashu Sena Mabu, Kate me mabi. She had GY Limiti, CY Limiti, CBI, C Limiti. Nabeta beta, the Yashe, Tusamari Matemi. Milema, she relay. Bowler Navy, Chabalani Gale, teaching so in Pomapo. Poor old Liga, Telago, Tayane, and Gayamde. One at Rigale, Umin Chanema Pomapo, a Jenica Naya Laupe, Gomeshe. Nabet Napeta, she de, Natongang Laupe, ya, Linga ya Pimula Pushe, Telaso in the towns of Wingwe Shime, Shen Queenie Luga, or Nabia to see Yamla. Taro, Shen Chokain Tau Yame. Chino are Mosu Jigun Chubby. Danga away sounds in a jimmy. Two sons are Jenani met Matemia Mala. Dilo Matemia, seaman Mupie. Linga, Jo, Namia J. Waji. Jotubi the gala, Jenone, Bakaliro ga, Jokain talk, Toke, Barori. D. Danga Bamaro, Lubioji, Goso de Manga, John Jenamo. Togo Wesia Denga, don't then Piata Yavari. Dilo Webiani and Yama Tauye. Nabato, Nachano Mire. Dilo Jessie need any yama, tauyeno, Namia yeno, a dano, na o paro mire. Kindango, dilo mabio, dilo to, hi jabaha. Goso de manga, kindan to yene, shirego kuyuka ya jada toya, genoto limiaza, sense yava dori. Adalo to in adalo a jasura, me matabo. Tegego letui, saya pitare goso de mami. Kindan to piani, kindan piama, Namiaze a si jugo, tabari. Biro ngamyane shi ne lo ni ya me. Biyin chua gu di lo chay. A gai de bia. Chua gu. Da chan saong chay mi lo. Chua ga tu gu gai bari. Tu ga ngamyane gu zhang yan lo lai de. Gai da ngak shi ne miyau de toa ya. Ngamyane ga basu u chay ba toa ba ro re. He tau kui. Shi re gu cha bia ne. Miao chi po ji ne ngaji da gao mi ni da ne bin tu ne de ye. Adalu chay mi adalu pieta chang bia ra. Siya ga lo dong. Saya pita babi ye tuza mabi ye guzo damang ye. Chano do ga li mo nye da ya ma, li jo chi ga a jant o ne a chen pyo ni de. Mo so si ma chen ga da pyo pyo gai ni de da nga bua ka malwe la babu. Gai lai da gua. To nao gai lai ja re. Chano ga nga ba da gao ne nga o ba da gao ya re. Nga chao bao da gao le ya di de. Bua ra we he. A chen ga nya se na yi. Mo li ga nye da sa pyo ne vi. Kana da pyo a se yen bian lai ba ro re. The gong jo ma da la lai, ayong da, lin la da la lai. Miho song ye, a lin yang ma. The go long ji so biro. Kai kai don chani shari ngam ya jay pie. Chai ta jen kani ya shari. Go in a jen ma ne jom ma da gongu du lai shawa do di. Jom ma ye do ka ga ji ma la visa. Tamada ya pao pa jen me me pao pa me ya re pie. Pao pa wa ka. Si re cha gong no me. Jom ma kam ya kai kai don chani ya jari ka so jui piani shawa re. Chanoko miya long yueji miya bie jing at the naa kaani re. Yang ya sa ji ye. Chama ye toka gu ke te ma. Chama ye taata mi re gu li bo ma mui paa keng bi paa shen. Pao paa bi ya ne chama o shen chai talo a tong cha ba. Shen ngam ya da ma ngaa ji mi bu chama o ngaa sa bie ta chen ta ba. A gu cheng li ro shen li bo ma chama taata mi re gu nui nui tui tui pao piang zi shen. Chama ka a sa ma bie at the naa kaani sha re. Chama gu jing jing chanoka miya soa. Jima la ra gu tu ya ba re. Chano ka lon za ma me te la na cha phe ya re. Tu sa la re. Ke wa shen ke wa. Chama mui chan la ba bi mui chan la bi. Chama ne pa pa la me chua kali miya ka. Chano ma ma ke yin ti bwe ya ta shi yo ma phe ba re. Chama ye o tan ka mu jo phe tan lo pu lang la ba bi. Chua ta li re pa pa la ba re. Chua pa ka ta ka mi ta ka shi re gu ni miyo toa re. Ama li phe so na chi ye. Li da cha. A pi ma lai da cha a po, kai da cha lau do, cha ma ka shen kwe na cha, ti wwe wwen to a ba do di. Chano ka cha ma gu chi yin e. A mi pye, ni yong la re. Cha ma ka chano ye a mi say da bim cha ba re. A mi, a mi. Chano ye te lan da cha o yin lai dan cha, pa kali ne ku so da ma nu ba lan to a cha re. Eh, sa do, pa pye lo le. Tu ka cha ma ee ma ma ti ya re. Chano du ku long so chui di bian ni re. Di lu ne pa wen jeng o chi shu mi chi ya, ha? Do li jo bia bia miyo la ba la. Alo. Nyang chang shu ha rao. Xiao ni yo bo. Chano do.
Lina Senga, Yizi Jang Dime Yobana Jen Chapari, Dini Kamakang Mala. Lim Yago, a bien loge ya, ion touching lama, kind and ya tampian yaude. Mabat donga, a mien yin pao, nagang yavari. Matimia, jam yago pioca, jabone ubian tere. Matimia mina yame nivala. Lam yago mino, matimia minaga, mule ginsen eh, lapin ya yet lamin bama. Gugudo, the yellow ele bao, mien zi dome. Yaga, libo ma, geno do the yimam e yabu, lo tinga, e kanjin piabari. Geno do ale yare queen go lamla babu. Didiga e yara say in shizo. Tamin saje. Gugudo ye, tashe, yimutu, tamin sayali. Hong ngajaram ko. Tamin wanga, the yi jazi abi. Naba gong ti yi, namien sibia. Naba jo, nabi dozia, a yedalo. Diniama, matimin go geno chiju mire. Yaga, geno be mangera go to matabo babari. ဒီလိုဆိုတော့လည်းမြင်ကမစိုးပါဘူးတန်ငါတင်မြားမိုးတန်ခန့်နိုင်ဖို့အတွက်အနေချင်းတောက်တက်တောင်လေသူမလိလာထားပါရီတော်ပါပြီမြင်ခဏမိုးဤတဲ့နည်းနည်းတောက်ထားမှာကွာမနေ့ကနေပူတော့လေတောက်တာပဲဥစ္စာကျွန်တော်လည်းပလင်းကိုဖွင့်ပြီးတော့ခွက်သေးကိုငှဲ့ထည့်လိုက်ပါရီမတင်းမြင်ကကျွန်တော်ပကံလေးကိုဟင်းမယ်ဆောင်အောင်ထည့်တယ်အိုးနေပါစေမြင်ရဲ့ကိုကိုတို့ဘာသာခတ်ထည့်ပါမယ်ကဲနေလိုက်ကြလာလေအမြ
ตาปูมหอบผู้อภูตาปูเวลาราเช่เอ๋อภูเบิกอภูเลยแต่งาเตรีโกเศร้าเศร้าแต่อภูเช่ญาก้าอภูเปลือเช่นองารียากิราลีแต่จังอภูโกเอเยปาตามลูกมาเตมิสกาจาวเจ้าเช่นเนี่ยมาอ่างตัวเลยเป็นเนี่ยญาก้างาตัวชาราคาเจ้าเนี่ยไปเคลีปาตามาจ้าผู้กังจ้าตีเอล่ะเอเยกรู้ยิเช่ไม่ยอมไม่ใช่เนี่ยเกิดท่า ยาเล็กกาทำไมประกันกันเป็นเล็กกาเสพเล่นกันไปจะมานากุลไล่เขวะเจ้าเล่ซอร์กามันจะดอไปตุมานากุลไล่เขเรกันสักกูยาวเตะกาเกจะมาพิจารณาไล่พิจารณาอภูวานาลีเจเจอ๋ออภูอภูอภูว่าไอ้เย่ทำไมอูฮีอูมีอาเพ่ป้าตาวารีจ้าอยากต้องสาวหนอมูบีตานี่รู้กุเล่เศร้าเศร้าปากขมยาอายุจีจีอาตามิมยาเล่ปีตนาวากขมยาเจ้าเล่ตุมาเต็มไปเลยแต่อ๋อเหี้ยกาในเนสีส่งเขเร นี่บ้างมีเออายุจีจีอาตามิมยาสุรากาปาเลยก็จะปีเนี่ยดงวิไลตาเกะงาเข้ามากับอายุจีละอาตามยาละเฮ้ยถ้าพี่อายุจีบีอาตามยาละกาปาเฉลยเมย์ปาเฉยหนูไม่งาอายุจีบีอาตามยาละไม่หมดละสิยันสกามไม่พี่เนาะเต็มยันเนี่ยเต็มยันเนี่ยเฉลยน้าน้าตาบ้างมีเอ๋ดูตาจีเวกเว้ยฉันเอากาจีจามีละบ้างพี่บ่าวอายุจีจีอาตามิมยาสุราปาโรยังพี่มาฉันเอาไม่มากาจีนะกาเนี่ยสาวที่ทุยิ จะมาพิจารณางาอ๋ออายุจีจีอาตามิมยาสุรงามีเย็นหนุ่งงับแผลตัวเบาเฮาเดทำยากว่างามีเย็นเลยปีบาลูต้องเลยพี่ตาเนี่ยอาราจาวเชงอุดต้องเนี่ยลูกพิจารณาที่มาไม่ได้ไม่ใช่แม่ท้าอภูกางานนั้นไม่เทพย่อยไม่ใจผู้เทพย่อยเงาปูเดินต้องมาสู้ลูกเทเนี่ยอายุจีอาตามิมยาลูกพิจารณาใจตาไม่พูดกับมอร์เรกับยาเซียรีเนี่ยมอร์เรนผู้เอจิโอที่นี่อามาจะนั่งตบปีกับมอร์เรกับยาเซียมยากู เฉลี่ยขอเจ้ามาบ่าวอภูยังมีเพื่อตัวมาเตรียมกูตากะลีทูเจนเพื่อไปปงเนี่ยชีจอมยาโกซาจุเรกะลุยยาซาจ่าต้องจ่ายปงเนี่ยมาหรอฮะจอมาจะกังกะตาตมีมียาปงเนี่ยชาวไรสู้ๆว่างาเก่าจอมาจีกะจอกลีมียาโกแต่ช้าจอมาจีรีไก่มาสู้ลุเนี่ยมาสู้ลุเทเนแม่พี่บีรอปงทบเพียงในปารอรีจอมาจีกะจอกงมางามยาใจทายาจีกะเทนดา ถ้าเป็นแม่จอมากามิมีเอ็นน่าจะมุกมีเนื้อชะมารีเจ้าเล่จอมาจีเนจ้าตาบ่าวลีริโกทอยู่บีเช่นสักกุลากาลบไปไล่ปารอรีจอมาจีเนจ้าบ่าวตัวก้าเช่นกันเช่นกันเพื่อชงมูดึงอุปยวนตอนจ้าปารอรีเจ้าก้ามีบ้านเมียจ้ากูจะได้ได้คันซามีเร่เจ้าจีซูมาสลายยาเร่มีเก่งกูมียังปีอ๋อมียี่เวียดีเร่ตัวเย่ก้าวยาวจ้าจีฮะมีเก่งเมียดาวคันซายมียี่เวเกียบาร์ดอรีทุนีผู้น่าจะจอมยากูตุมียาลู ฉันเอาไก่มาทอดเผ็ดเอาชีเรจวนเอเวงไก่ทอดเผ็ดไปงามยาลูดอบวานีแม่มาตีมีมีนากูตามีมีปารอรีมีบ้านเอตาตมีจ้าแต่เนี่ยข้าจะมุริกาแต่ชีตระวารายข้าจะนิจายาวาละมามีงานรสมาวีที่นี่ก็มาเก่ามาละประเดี๋ยวเช้าน้าอยู่ที่มาเลจมารีเอชเนกันนี่แสดงก้ามยาสาวกูเต้นเสบิดามาเผ็ดไปอากูลืมอยู่อาเป็นนั่งเสนอตัวเลจิซูมีอาจิตมาเรเช้า